မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel မှာကြက်တွေပြားတွေသုံးပြီးတော့ကိန်းဂဏန်းတွေပေါင်းတဲ့အခါမှာပြားဘက်ခြမ်းမှာ100ကျော်သွားတယ်ဆိုလို့ရှိရင်ကြက်ဘက်ခြမ်းမှာတစ်ဘယ်လိုမျိုးတိုးရမလဲဆိုတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကြက်အန်ပြားဆိုတဲ့ Excel file လေးကိုပဲဖွင့်ထားလိုက်မယ်အဲ့လိုမျိုးတိုးဖို့အတွက်ဆိုလို့ရှိရင်တော့ဒီမှာရေးထားပေးတဲ့ formula တွေကိုသုံးရမှာပေါ့နော်အဲ့တော့အရင်ဆုံးအဲ့ဒါတွေမသုံးဘဲနဲ့ပြားအောက်မှာရှိနေတဲ့ကိန်းဂဏန်းလေးတွေကိုအရင်ပေါင်းကြည့်မယ်အဲ့ equal to sum ပေါ့နော်ပြီးရင်ပြားအောက်မှာရှိတဲ့ဒီကဏ္ဍ5လုံးပေါင်းလိုက်မယ် enter လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ250ပေါ့နော်250ပြားရှိတယ်ဒီအတိုင်းပဲကြက်အောက်မှာရှိတဲ့ကိန်းဂဏန်းလေးတွေကိုပေါင်းကြည့်မယ် sum ပြီးရင်ကြက်အောက်မှာရှိတဲ့ဒီကဏ္ဍ5လုံးပေါ့ပြီးသွားရင် green ပိတ်ပြီးတော့ enter လိုက်မယ်ဒါဆိုလို့ရှိရင်စုစုပေါင်းက14ချက်နဲ့250ပြားရှိတယ်ဒီမှာပြားဘက်ခြမ်းမှာ100ကျော်သွားပြီပေါ့နော်ဒီမှာဆိုလို့ရှိရင်250ပြားဖြစ်တဲ့အတွက်ဟိုဘက်ခြမ်းကို2ချက်တင်ပေးရမှာပေါ့နော်ဘာကြောင့်လဲဆိုတော့တစ်ချက်မှာ100ပြားရှိလို့ပေါ့အဲ့တော့အဖြေကဒီလိုပုံစံလေးဖြစ်ရမယ်ပြားဘက်ခြမ်းမှာ50ပဲကျန်ပြီးတော့မှ2ချက်ကိုကြက်ဘက်ခြမ်းကိုတင်လိုက်တာဖြစ်တဲ့အတွက်16ချက်ဆိုပြီးတော့ဖြစ်ရမှာပေါ့နော်အဲ့တော့ဒီလိုပုံစံလေးဖြစ်အောင်ဒီမှာပေးထားတဲ့ formula တွေသုံးပြီးတော့တွက်မယ်အဲ့တော့ဒါလေးကိုဖြတ်လိုက်မယ်ပြီးရင်ဒီမှာတွက်ထားတဲ့အဖြေလေးကိုလည်းဖြတ်လိုက်မယ်ပြီးရင်ဒီနေရာမှာတစ်ချက်နှိပ်ပြီးတော့မှပြားအတွက်ကိုအရင်တွက်မှာပေါ့နော်ပြားအတွက်တွက်ဖို့အတွက်ဒီ row number 2မှာပေးထားတဲ့ formula လေးကိုသုံးမယ်အဲ့တော့အရင်ဆုံး equal to if ဆိုပြီးတော့ရလိုက်မယ် if ကတော့သိတဲ့အတိုင်းပေါ့နော် condition စစ်ပေးတာအဲ့တော့သူ့ထဲမှာဘာစစ်ရမလဲဆိုလို့ရှိရင်အရင်ဆုံး sum နဲ့ c5 to c9 ပေါ့ဒီပြားအောက်မှာရေးထားတဲ့ကိန်းဂဏန်းတွေပေါ့နော်ဒီပြားတက်မိုးတွေစုစုပေါင်းက100ထက်ကိုကျော်နေတယ်ဆိုလို့ရှိရင် MOD ဆိုပြီးတော့မှသူ့ရဲ့အကျွင်းကိုပဲယူလိုက်မှာပေါ့နော်100နဲ့စားလို့ကြံတဲ့အကျွင်းကိုယူမယ်လို့ပြောလိုက်တာအဲ့တော့အဲ့ဒီအတိုင်းလေးအရင်စစ်ကြည့်မယ် sum ပြီးတော့ရင်ပြားအောက်မှာရှိတဲ့ကဏ္ဍ5လုံးကိုမှတ်မယ်ဒီကဏ္ဍ5လုံးရဲ့ပေါင်းချင်းက greater than equal to 100တစ်ချက်မှာ100ပြားရှိတဲ့အတွက်100ထက်ကိုကြီးနေတယ်အကဲကိုကနိုင်မိနစ်သုံးတယ်ဆိုလို့ရှိရင်လည်းဒီအတိုင်းပဲဒီတစ်နာရီမှာမိနစ်60ရှိတာဖြစ်တဲ့အတွက်ဒီနေရာမှာ60နဲ့လာစစ်ပေးရမှာပေါ့နော်အဲ့တော့100ထက်ကိုကြီးနေတယ်ဆိုလို့ရှိရင်သူ့ရဲ့အကျွင်းကိုပဲလိုချင်တာခုနဆိုလို့ရှိရင်250ပေါ့အဲ့တော့100နဲ့စားလို့ကြံတဲ့အကျွင်းဆိုရင်တော့50ဖြစ်မှာအဲ့ဒီအကျွင်းကိုပဲလိုချင်တာဖြစ်တဲ့အတွက်သုံးပေးရမယ့် function က mod ဆိုပြီးတော့သုံးပေးရမယ်အဲ့တော့ mod ထဲမှာဆိုလို့ရှိရင်နှစ်ပိုင်းရေးပေးရမယ် number နဲ့ divisor နဲ့အဲ့တော့ number ပိုင်းဘယ်ဟာကိုစားမှာလဲပေါ့နော်သူရဲ့ t ကိန်းကိုပြောတာဘယ်ဟာကို t မှာလဲဆိုလို့ရှိရင် sum ဆိုပြီးတော့မှဒီပြားတန်ဖိုးတွေ5ခုရဲ့ပေါင်းလို့ရတဲ့အဖြေကိုတည်မယ်ပြီးတော့ရင် comma ဘာနဲ့စားမှာလဲဆိုလို့ရှိရင် divisor ပိုင်းပေါ့နော်100နဲ့စားမယ်ဒါကြောင့်မို့လို့100ဒါဆိုရင်ခုနကအတိုင်းဆိုရင်ဒီကိန်းဂဏန်း5လုံးရဲ့ပေါင်းလို့ရတဲ့အဖြေက250အဲ့ဒါကို100နဲ့စားမယ်ဆိုလို့ရှိရင်အကျွင်းက50ကျွင်းမှာပေါ့ဒီကိန်းဂဏန်း5လုံးရဲ့ပေါင်းလို့ရတဲ့အဖြေကဒါ100ထက်ကြီးနေတယ်ဆိုလို့ရှိရင်သူ့ရဲ့အကျွင်း50ကိုယူပြီးတော့မှcommaဒီ5ခုရဲ့ပေါင်းလို့ရတဲ့အဖြေက100ထက်မကြီးဘူးဆိုလို့ရှိရင်တော့သူတို့ရဲ့ပေါင်းလို့ရတဲ့အဖြေကိုပဲယူမယ်လို့ပြောလိုက်တာအဲ့တော့ value if false ပေါ့ if ရဲ့အနောက်ပိုင်းမှာဆိုလို့ရှိရင်sum ဆိုပြီးတော့မှဒီကိန်းဂဏန်း5လုံးကိုပေါင်းလို့ရတဲ့အဖြေကိုယူလိုက်မယ်ပြီးတော့ရင် sum အတွက်ကိုလက်သေးဝင်ပိတ်မယ်ပြီးတော့ရင်ထိတ်ဆုံးက if အတွက်ကိုဝင်ပိတ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ if function လေးတစ်ခုပဲသုံးသွားတယ်စစ်သွားတဲ့ condition ကကိန်းဂဏန်း5လုံးရဲ့ပေါင်းလို့ရတဲ့အဖြေက100ထက်ကိုကြီးသလားကြီးတဲ့ဆိုရင်သူ့ရဲ့အကျွင်းကို100နဲ့စားလို့ရတဲ့အကျွင်းကိုပဲယူပြီးတော့မှမကြီးဘူးဆိုလို့ရှိရင်တော့ကိန်းဂဏန်း5လုံးပေါင်းလို့ရတဲ့အဖြေကိုယူမယ်လို့ပြောလိုက်တာပြီးသွားပြီဆိုလို့ရှိရင် enter ဒါဆိုလို့ရှိရင်ဒီမှာပြားနေရာမှာ50ရသွားပြီအဲ့တော့ကြက်နေရာမှာအဲ့တော့ကြက်ကကြတော့ဒီဘက်ချမ်းမှာရှိတဲ့ပြားပေါ့နော်ဒီပြားရဲ့တန်ဖိုးတွေကိန်းဂဏန်းတွေပေါ်မူတည်တယ်ဒီမှာထွက်လာတဲ့ဒီမှာဆိုဥပမာဆိုလို့ရှိရင်250ဆိုရင်2ချက်တင်ရမယ်ဒီမှာ350တာဖြစ်သွားမယ်ဆိုရင်3ချက်တင်ရမယ်အဲ့တော့အဲ့လိုမျိုးလေးအတွက်ကကြတော့ row number 1မှာရေးထားပေးတဲ့ formula တွေကိုယူသုံးမယ်အဲ့တော့အရင်ဆုံး equal to ပြီးရင်ဒီမှာပေးထားတာက sum ပေါ့နော် sum ဆိုပြီးတော့မှဒီကြက်တက်မိုးတွေကိုအရင်ဦးဆုံးပေါင်းလိုက်မယ်ပြီးတော့မှပြားတွေကနေပြီးတော့မှထွက်လာတဲ့ကြက်ကိုယူရမှာပေါ့နော်အဲ့တော့အရင်ဆုံးတေချာတာကတော့ဒီကဏ္ဍတွေကိုအရင်ပေါင်းရမယ်ဒါကြောင့်မို့လို့ sum ဆိုပြီးတော့မှဒီ b
B5 ကနေပြီးတော့ B9 ထိပေါ့နော်ကြက်အောက်မှာရှိနေတဲ့ကနန်း၅လုံးကိုမှတ်လိုက်တယ်ပြီးတော့သူ့ကိုဘာနဲ့ထပ်ပေါင်းမှာလဲဆိုလို့ရှိရင်ဒီပြားဘက်ခြမ်းမှာထွက်လာတဲ့ကိန်းကနန်းတွေနဲ့ထပ်ပေါင်းမှာအဲ့တော့အပေါင်းရိုက်မယ်ပြီးရင်အဲ့ဒီကိန်းကနန်းတွေအတွက်ကိုလည်း if ဆိုပြီးတော့မှ condition စစ်ပေးရမယ်အဲ့တော့ဘာစစ်ရမှာလဲဆိုလို့ရှိရင်ဒီကိန်းကနန်းပေါ့နော်ပြားအောက်မှာရှိနေတဲ့ကိန်းကနန်း၅လုံးရဲ့ပေါင်းလို့ရတဲ့အဖြေက100ထက်ကိုကြီးတော့မှသူ့ရဲ့ question ကိုယူလိုက်မယ် question ဆိုတာကြတော့ဒီစာလက်ပေါ့နော်စာလက်ကိုယူလိုက်မှာအဲ့တော့ sum ပြီးသွားရင်ဒီမှာပြားတက်မှုတွေပေါ့နော် C5 ကနေပြီးတော့ C9 ထိဒီကိန်းကနန်း၅လုံးရဲ့ပေါင်းလို့ရတဲ့အဖြေကပြားတက်မှုတွေက100ထက်ကိုကြီးနေတယ်ဆိုလို့ရှိရင်ခေါ်မှာဒီတစ်ခါအကျွင်းကိုမယူတော့ဘဲနဲ့သူ့ရဲ့စားလက်ကိုယူမှာဒါကြောင့်မို့လို့ဒီနေရာမှာ QUOTIENT question ဆိုပြီးတော့ရေးလိုက်မယ်ပြီးတော့ရင် question ထဲမှာနှစ်ပိုင်းပါမယ် numerator နဲ့ denominator ပေါ့အဲ့တော့ numerator နေရာမှာဘာရိုက်မလဲဆိုလို့ရှိရင် sum ဆိုပြီးတော့မှ C5 ကနေပြီးတော့ C9 ထိထည့်လိုက်မယ်ထည့်လိုက်တဲ့သဘောကဒီကိန်းကနန်း၅လုံးရဲ့ပေါင်းလို့ရတဲ့အဖြေက100ထက်ကိုကြီးသွားတယ်ဆိုလို့ရှိရင်အဲ့ဒါကိုဘာနဲ့စားမှလဲဆိုရင်100နဲ့စားလိုက်မယ်100နဲ့စားလို့ရတဲ့စားလက်ပေါ့နော်စားလက်အဖြေကိုပဲယူမယ်ဥပမာအတိုင်းဆိုလို့ရှိရင်ဒီကိန်းကနန်း၅လုံးပေါင်းလို့ရတဲ့အဖြေက250အဲ့ဒါကို100နဲ့စားမှဖြစ်တဲ့အတွက်250ကိုတီးပြီးတော့100နဲ့စားလိုက်မယ်ဒါဆိုရင်အဖြေက2ထွက်လာမှာပေါ့ထွက်လာတဲ့အဖြေ2ကိုပဲယူမှာခုနကအတိုင်းအကျွင်းကိုမယူတော့ဘူးအဲ့တော့ထွက်လာတဲ့ဒီအဖြေ2နဲ့ခုနကပေါင်းထားပြီးသားဒီကြက်တက်မိုးတွေကိုထည့်ပေါင်းလိုက်မှာအကယ်၍100ထက်ကိုမကြီးဘူးဆိုလို့ရှိရင်တော့ခေါ်မှာ3ညနဲ့ပဲပေါင်းပေးပါဆိုပြီးတော့ပြောလိုက်မယ်အဲ့တော့တောက်မှာ3ညပေါ့နော်ပြီးတော့ရင် if function အတွက်ကိုလက်သေးခွန်းလေးပိတ်လိုက်မယ်ပြီးသွားပြီဆိုလို့ရှိရင် enter လိုက်ရုံပဲပေါ့နော်အဲ့တော့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီရရှိမှာကြတော့ကြက်အောက်မှာရှိနေတဲ့ကြက်တန်ဖိုး5ခုပေါ့ပြီးအနောက်ကထပ်ပြီးတော့စစ်ထားတာကပြားတန်ဖိုးတွေကသာ100ထက်ကိုကြီးတယ်ဆိုလို့ရှိရင်ထွက်လာတဲ့ question စားလက်ကိုထည့်ပေါင်းမယ်မကြီးဘူးဆိုလို့ရှိရင်တော့3ညထည့်ပေါင်းမယ်ဆိုပြီးတော့ပြောလိုက်တာပြီးသွားပြီဆိုလို့ရှိရင်တော့ enter ပေါ့ဒါဆိုလို့ရှိရင်နေရာမှာ16ချက်50ပြားဆိုပြီးတော့ဖြစ်သွားပြီအဲ့တော့ဒီမှာတစ်ခုခုပေါ့နော်ကြက်တန်ဖိုးမှာ9ထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ21ချက်50ပြားပေါ့အဲ့တော့ဒီမှာပြားတန်ဖိုးမှာ85တိုးလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ22ချက်3ညပေါ့နော်3ညပြားဆိုပြီးတော့ဖြစ်သွားပြီအဲ့ဒီနေရာမှာ50ဒါဆိုလို့ရှိရင်22ချက်နဲ့25ပြားဆိုပြီးတော့မှဒီချက်နဲ့ပြားနဲ့ကလည်း unit ပေါ့နော်ဆက်သွယ်ချက်လေးရှိသွားပြီအဲ့တော့တစ်ချက်မှာ100ပြားဆိုတဲ့ဆက်သွယ်ချက်လေးနဲ့သူတို့နှစ်ခုကဒါဆက်သွယ်မှုရှိသွားပြီပေါ့နော်အဲ့တော့ဒါခုဗီဒီယိုထဲမှာကြတော့ Excel မှာကြက်ပြားပေါ့နော်ဒီမှာကြဒါမှမဟုတ်ဘဲနဲ့ကိုယ်မှာနိုင်မိနစ်ဒီလိုမျိုးတွေပေါ့နော် unit တွေကိုပေါင်းတဲ့အခါမျိုးမှာဒီပြားဘက်ခြမ်းမှာမိနစ်ဘက်ခြမ်းမှာတန်မိုးတွေကကြော်သွားပြီဆိုလို့ရှိရင်အရှိချမ်းကိုဘယ်လိုမျိုးတိုးရမလဲပေါ့နော်ဒါလေးကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်